ာပါရှင်။ပရိသတ်များအလုံးကိုကျမတို့ရဲ့ KGK ကျဆန်နေကနေပြန်လည်ပြီးတော့မှကျဆွလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာမဂျာနယ်ကျော်မမလေးရေးသားထားတဲ့ရှင်နီအောင်မွေဆိုတဲ့ဇလန်းလေးရဲ့အပိုင်းဆက်သုံးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။နောက်တစ်နေ့နေ့လည်2နာရီမှာမော်ထန်ကိုကျောင်းကဖုန်းဆက်လိုက်တယ်။မော်လာ။ဟုတ်ကဲ့ကို။ညနေမော်ယုံဆင်းရင်အခုစီကိုတယ်လီဖုန်းလမ်းဆက်လိုက်ပါ။အခုလူချင်းချင်းအေးစစ်စစ်ပြောစရာရှိလို့ဆက်ပြောင်းဆက်ပါမော်မော်ကငိုင်လွတ်သွားကခက်ဆိုင်ဆိုင်ပဲဖြစ်သွားတယ်ဟုတ်ကဲ့ကိုဘယ်ကိုဆက်ရမလဲကွန်မြူတူကမော်တန်ကိုတယ်လီဖုန်းနံပါတ်ပေးကဖုန်းပြန်ချထားလိုက်တယ်မော်ကအလုံးလုံးရသည်မှာစိတ်ကထွေနေတဲ့အတွက်မပြအောင်ပဲဖြစ်နေတယ်ညနေလူရှင်းချိန်မှာဆိုတော့ဘာများပြောချက်မှလေလို့မတွေးတတ်ကရင်းနှီးတိတ်တိတ်ပုံလျက်နိုင်ကိုမကြခဏကြည့်မိတယ်ခဏခဏမော်နိုင်ကြည့်မိတကယ်တော့ပဲကွန်မြူတူကလည်းနိုင်ကြည့်ရသည်မှာခဏခဏဖြစ်နေတယ်ကွန်မြူတူကဒေါက်တာပြည်စိုးစိလိုက်ကိုညနေ3နာရီလောက်အရောက်သွားနေနေတယ်လီဖုန်းကိုအပိုင်စီလျက်တယ်လီဖုန်းသားကမခွာပေးဖြစ်နေတယ်ဒေါက်တာပြည်စိုးကလူနာရီ 2B2 စိတ်ခန်းထဲမှာတွေ့နေစေသူ့စိတ်ထဲမှာတယ်လီဖုန်းဆောင်နေတဲ့ကွန်မြူတူကိုထူပါတယ်လို့တွေ့ကဘာများပါလဲလို့သိချင်တယ်၄နာရီဆက်မိနေချိန်မှာလာတဲ့တယ်လီဖုန်းကမော်တန်ကဖြစ်တယ်ဟုတ်တယ်အကိုပါအကိုပြောနေတယ်သူ့ရဲ့ရေခုံတန်ကိုသူ့ကြိုင်းကကွန်မြူတူကပြန်ပြောတယ်ဘာကိစ္စရှိလို့ပါလဲကိုမော်ကမျက်လုံးကလေးဝိုင်းလျက်ကနားဆွနေတယ်။မော်ကိုအကိုမေးစရာရှိလို့ပါမော်။အကိုလေဘသူတွေကဘာပဲပြောပြောမော်စီကအကိုမကြားရရင်မဖြစ်နိုင်လောက်ဖြစ်နေလို့ပါမော်ရဲ့။မနေ့ကဒေါက်တာကအကိုကိုပြောတယ်။လူကြီးတွေပြောရင်မော်နားထောင်မဲ့သဘောရှိပါတယ်လို့ပြောပါတယ်။အကိုကအားမရဘူး။အကိုအပေါ်မှာလူကြီးစကားနားထောင်ပြီးသဘောတူရတာမျိုးဖြစ်ကုန်မဖြစ်စေချင်။မော်ကိုအကိုကချစ်တယ်လို့မော်ကကောအကိုကိုပြန်ချစ်ရလားမော်ရဲ့။အဲ့ဒါအကိုသိပြရစီကွန်မြူတူကကရရှိထွက်မရမနာပဲတောက်လျှောက်ကြည့်ပြောတယ်သူစကားကိုတဲခွဲစီအောင်စေရောကိုပါပြောရင်ကအာမရတကယ်တော့အတိတ်ပဲမှာရှင်းရလားဆိုပြီးတော့ပူပန်လိုက်သေးတယ်မော်ကဒူးတုံနီကမျက်နှာလေးနေရဲလျက်နေတယ်ကွန်မြူတူနဲ့လူချင်းမမြင်ရသဖြင့်သာတော်ပါသေးတယ်လူချင်းဆိုင်လို့သာပြောရမယ်ဆိုရင်တော့မြည်သည့်နီနေမှပြန်မပြောနိုင်အောင်အထစ်ထစ်တုံရင်နေမှာဖြစ်တယ်ပြောပါမော်ကွန်မြူတူကရင်းတကုံကုံနဲ့မော်ရဲ့ဖြေကြားချက်ကိုစောင့်နေနေတယ်မော်ကိုပြောစင်ကရင်မခုံတော့လေမော်တန်ကပြန်ချားတန်ကိုနားဆင်ရတဲ့အခါမှာရင်ကပြောစရာမရှိအောင်ခုံနေတယ်။မော်စီကရက်သွားပြန်နေပြောပါမော်တခုနဲ့ပဲပြောပါမော်ပြောပြီးဘာမှနောက်ထပ်မပြောပါဘူးတခါလေတယ်လီဖုန်းချလိုက်ပါမယ်ဟုတ်လားမော်ပြောလေအကိုကမော်ချစ်ရမယ်သိပါပြီအကိုရဲ့မော်ရဲ့စကားတန်ကတိုးတော့လေအသင်လုံးတွေကစိတ်ကြလာတဲ့အတွက်အတိတ်ပဲကလင်းနဲ့ကျင်းဝင်လာတယ်တယ်လီဖုန်းရှင်ချလိုက်သူကမောဖြစ်တယ်။ကွန်မြူတူကတယ်လီဖုန်းခွက်ကြီးကိုနားမှာကပ်လျက်ကင်ထားတော့မေ။နေရှိတဲ့၍ရရှိတဲ့၍နှစ်နှစ်နီးပါးများခံစားခဲ့ရတဲ့စိတ်ဝေဒနာအပေါင်းတို့ကနှစ်ပေါင်းများစွာချသွားတဲ့ကဲ့သို့ပဲ။အဲ့ဒီရှားတို့ကအလုံးလုံးမိမ့်မိမ့်ပြောက်ွယ်လို့သွားကြကုန်တယ်။သူ့စိတ်ထဲမှာအတိုင်းမသိပေါ့သွားတယ်။သူ့စိတ်ထဲမှာပီတိတွေစိတ်ပြလျက်ဒစိမ့်စိမ့်ကြည်နူးနေမိခြင်းကြောင့်တယ်လီဖုန်းခွက်ကိုမချဘဲကင်မြဲကင်ထားတယ်။ကိုကျော်ဦးကိုဖုန်းဆက်ဖို့သတိပြန်ရမှာပဲ။တယ်လီဖုန်းခွက်ကိုယူရဖြင်းညစ်စွာချလိုက်ပြီးမှကိုကျော်ဦးထံကိုတပန်လန်းဆက်လိုက်တယ်။အကိုဦးလား။အေးဘယ်နဲ့လဲကွာစူစမ်းမောင်။ကိုကျော်ဦးကမျက်လုံးကြည့်ပြုတ်လျက်တယ်လီဖုန်းထဲကိုအာယုံတစ်ခုလဲဆိုက်ထားရတာကြောင့်ဖန်ဝန်းကျင်တစ်ခုလုံးနဲ့လွတ်နေတယ်။အကိုကိုချစ်ရမယ်သိပါပြီတဲ့။ဟာအောင်မီဟေးအောင်မီအောင်မီနေဟ။ကြီးမားလာတဲ့ပိနေလိုင်းလုံးကြီးကနှိုးစလုံးရဲ့ရှင်ထဲမှာတသက်မှမင်းနိုင်စရာမရှိအောင်ပဲအဟုန်ပြင်းစွာနဲ့ရိုက်ခတ်သွားတော့တယ်။ဒါကြောင့်မိကရွှေမျိုးလန်းဆက်လျက်တပြပြထွက်သွားတဲ့ကားနောက်ကခြံဝှားထီတောင်ရှောင်းလန်းလိုက်တယ်။လမ်းမကြီးပေါ်ကိုထွက်သွားတဲ့အိုဘယ်ကားစင်းလေးထဲမှာအဝေးချိုကဝမ်းမြောက်ခြင်းအားတက်ခြင်းကြည်နူးခြင်းတို့ရောထွေလျက်ရင်ဝဲသိမ့်သိမ့်ဖြစ်နေတယ်။အဝေးချိုဘေးမှာဝဲယူဖို့အမေဝစ်စုံကြီးကိုဝစ်ဆင်ထားတဲ့ကိုမြင့်သူကမော့ကိုမြင်အောင်လျက်နေတယ်။သူတင်နဲ့ဘွဲယူသလိုပဲနောက်နှစ်မှမော်လေဘီအေဘွဲယူရလိမ့်မယ်လို့တွေးလျက်ကဘီအေဝစ်စုံနဲ့မော့ရဲ့ပုံမှန်ကိုဖန်တီးလို့ကြည့်လိုက်တယ်။တက္ကသိုလ်အကြောင်းကြီးကသူ့အတွက်နောက်ဆုံးကုန်နူးနဲ့ဘွဲတူးကိုစကူးရှူပါလို့ကျင်နူးရခြင်းကမော်ဆောင်ဝေးပဲအောင်တဲ့လောက်ကျင်နူးရခြင်းထက်ပိုကဲမှုမရှိမော်ဆောင်ဝေးပဲအောင်တဲ့နေ့ကနနက်စောစောကြီးအိမ်ကထပြီးကကြည်ကြီးမင်းနဲ့မော်ဆောင်ဝေးပဲအောင်ကြောင်းအပြောနှုတ်လိုက်ရှာတယ်ဘော်ရုံးကိုရောက်ချိန်မှာမော်တန်ကိုတယ်လီဖုန်းဆက်ကဝမ်းသာကြောင်းပြောရတယ်မော်ဆောင်ဝေးပဲလာပြေးရတဲ့နေ့ရက်တွေမှာလေရခင်နှစ်ကအတိုင်းပဲခန်းတော်မကြီးအောင်မှရက်ဆောင်ခဲ့ရတယ်ပြေနိုင်မပြေနိုင်လဲစိမိခဲ့ရတယ်ရခင်ကနဲ့မတူပဲတူးနဲ့တူချစ်တို့ချင်းလို့အတိမတ်ပြုထားပြီးကြစီကောင်မော်ကအင်ဒရီကိုထိမ့်သိမ့်ကမူမပြက်ခင်ချစ်တို့ချင်းဆိုပြီး
တူကတူအကြည့်အရှုံအမှုရှားကလေးထူကြပေါ်လင်းရှုံများတာဖြစ်တယ်သူတို့နိုးစလုံးရဲ့တည်ရင်မှာထားရှိကြတဲ့အချက်ကတွေ့နိုင်မရအောင်စစ်မှန်တဲ့မြစ်တာဖြစ်အလေးနဲ့တမိုးထားကြပုံချင်းကတထက်တဲ့တူညီနေကြတယ်မော်တန်ကခြေချောင်းပြန်ချပြီးအခါကွန်ပျူတာရဲ့စိတ်ကရခင်ကနဲ့မတူပဲပြောင်းလဲလို့သွားခဲ့တယ်ရခင်ကကဲတော့စိတ်ကိုရှင်နဲ့ဆွဲလန်းနှစ်သက်ခြင်းမျိုးမျိုးလုံးကလေးပိတ်ကထားတဲ့မျက်နှာ
Chitong Pian Mu Dwe Jina Tanare Se Mo Po Ma Tide Man Tat De Song Shu Mye Cha Sao Shao Ya Me Ta Won Wit Ya Ri Ko Tin Mye Ne Sai Du Da Wei Phit Ni De Tu Sai Ma Mo Po Ma Yiku Dat Bo Lo Khai Mye Ka Po Lo Le Ne Chin Shi Ni De Ko Mye Thu Ka Phwe Yu Bo Aing A Twa Mo Ko Ta Sai Sai Tadi Ya Le Ye Di Ni Ro Phin Mi Ba Ri Ko Na Phaw Sha Ro Me Twa Piti A Hong Ne Nyana Ta Ko Lo Chin Lin Win Thain Le Ye Shi Ni De Do Jo Mi Ka တက္ကသိုလ်ကျောင်းကနောက်ဆုံးတောယူမဲပွဲကိုသူကိုယ်တိုင်မြင်ကျင်တွေ့ကျင်နေတာပါနဲ့အောင်စီးသွားတဲ့ကားကိုချောင်းဝါကိုထွက်လိုက်တော့တမျောတဆုံးရှက်ကြည့်နေတယ်။ကိုမြင့်တို့စီးသွားတဲ့ကားကကွေချုံသွားလို့မမြင်ရတော့မှပဲ။ချက်နေကဝင်မှုဟန့်ပြင်းလိုက်စင်။မစီးဒီကဟွန်းနေနေတူအစိုးရသားမိကားကချောင်းဝါကိုရှောက်လာတယ်။မမြင့်တို့ကိုမြင်ကျင်လို့အမိလာလာကြောက်ကြော်ရဲ့။အင်္ဂါကားပြန်နည်းနည်းလေးနောက်ကျ
Brenda, Nabia Bounty at the near Lipos on a pure light day. Cocoa, Salmasra, Massau, and D.A. Asoga, Minagali, Nuliaga, when it any pure. Tazomiga, Tami, Nuya, Minarico, Dosi, Chilia, Ado Anane, Pumio Bialai day. A cometa dajara, Soro Lali me, Salmao, Sura, Pajiga, Pinto Jajani, Attain of Dama, Pumido Tadari. Soro Lino, Sainama, Madavari. Tazomiga, Sosebia, Bioga, and Sigo to do Shala Dari. Asoga inego lame we may. Family Giome, Suga, Tanima, Niyate. Egama, Diema, Tiny Jabi, Tazomiga. Tokimia Tigo, Tabe Baba, Pumio Lighty. Taro, Tanguiza, Biadabi. Mima, Pisa, Wu, Wei, Janori. Nagale, Tasoni, Arabi. Drogo, Gigi, Janeta, Bibu, Sunedica, Piopari. Can we be serially, Suojai, Tima Muebe? Hongama, waiting with us in Lupiori. Totorugo, Bahama, Togamishaya, Buri. Tazomiga. Tina Aya Tingo, Pobyaga, Lalele, Pumia Lady. Mamia Duco, Tatoro, Perona Pamela. Talking Matica, Ate the Omi Lady. Pioso, Tidi and the Edwin, Pio Ami Miai. Inga Lugale, Nyaga, Minago, Pioro, Lu Pio Mari. Miali, Sugo, Pio Bibi, Sugale, Mimidos Gau, Nata Mamma, Eri. Gogo Gule, Tabari, Lu Pio Shamari. Mia, they went out of it, Tatoi. Tabo, Miai. Inga Lidega, Golu Pinia, Tuchimabo. Inga daga, to say tema, Namagalu, Aminia. Talking Yadega, Tazomi is Gago, so Namatame, Tuluyago, Piamilai. Tazo Bioino, Mammy to Natame, Lutine, Haulai. Tazo, Yosemo. Nyae, Tazo, Dichibari. Didn't they seem Zena, Peronga, Mamelokea? Natami, Timari. Lubo, Piamia be pure marble, Natayama Boli. Talking Yadi, Bumemugo, Tazomiga, Nyea, Abia Dina. To say dema, Pamia Pibu, Pibamala, Lu, than the Ashinire. Miali, did I meet him, Mari? Piam Bioma Jatoye. Tamale, Jatoruyo, Miaruyo, Tatalon, say yami. Let her be Nangajama, with Ashuye, so much tell I may, Lu, Gobamoga, Piovari. Could along Gobamoha, did I make to go name a shinida? Tazomiga, the Bione Bioninia, to say dema, so go daga, Jabamala, Lu, Jatama Ela. So nebo, Timo, we won't sabo nigo, Dalo Duga. ยามมองจูนี่แม่ที่เอ็ดเวจ้าไม่เพียบเพียงพี่ว่าแม่ชีเอ็ดเวจ้าจดเด่นลูกเชลีนี่เลยมามีดูสุดเด็ดดีกว่าแต่ยาทาบารีแต่นี่ลักษณะลมลูกเชื่อมส่งเลยลงเงินลูกคุยนี่ก็ลงด้วยไปบีรอเอ็นี่จีเน่ตัวนี้ตัวมาชีนี่เลยจะจ่อยทอกิมยาดีพี่ว่าเดี๋ยวจะมีการทบทวนใจจานี่เลยยาสิ่งที่มาเลยแล้วจะพี่อันนี้จะมีการพิสูจน์ตัวนี้เอาหนึ่งเมนี่ก็คงไม่ได้เลยเช่นนี้ยาจังเลยจดดีเอ็ดใจไหมทอกิมยาดีกว่าตัวจังเลยดูส
ဆိုးနမယ်နဲ့တီထောင်ထားတာပါပဲ။သူသမီးကတော့သူသိချက်သားလက်ထပ်ပြီးရင်မောင်မြတူးနေမယ်ပါထဲ့ပါနှွှဲရမှာ။ဒါကြောင့်မိကဒေါခင်မြတ်တဲ့စကားနဲ့အကြိုက်ကြီးကြလို့ပီတိတွေဝဝီဖြာသွားသလောက်ဖြစ်စေခြင်းနဲ့ဇောကပိုတင်လာလေလေစိတ်ပူမှုကလည်းပိုတင်လာလေလေဖြစ်တော့ဖရာသကြားမလို့ဖြစ်ပါစေလို့ဆုတောင်းလိုက်တယ်။ကောင်းဟွန်းတဲ့အချိန်တိုင်းခြံလေးကဇောကလင်းလိုင်းကလေးဆန့်လျက်လမ်းစီကိုမျှော်ကြည့်နေတယ်။ဇောကပန်းဦးတွေကိုတိုးပြီးတိုးကြည့်နေရကပ
ပမွင့်နေပေါ်မှာတပွင့်မီတပွင့်တကောင်မီတကောင်ခေါင်ဝဲကပြန်နန်းနေရင်မိညာလေးတွေခဲသူပဲသူစိတ်မှလည်းတစ်ပြက်ပြက်လှောရှားလျက်ဟိုးတီတီရှောင်းနေတယ်ကိုမြေတူနဲ့သူနဲ့မကြမီလက်ထရအောင်မေမင်းလာပွဲကြီးကကြတဲ့မင်္ဂလာပြပြနဲ့မြင်းများကြီးကြီးခန်းနားလိုက်မှာကိုပုံနဲ့ပေါ်လာတွေးလိုက်မိတယ်စိတ်တွေကညွန့်နေလျက်အဖြူအဝါအပြစားရဲရှောင်းဝါးရီနဲ့ထိန်ထိန်လက်ဝှေ့ဆင်လာကြမယ်မြို့သမီ
ကိုကျချက်တိုင်းမြိုင်စီကမေပုံမကဲကိုတော့တနာပါလေသူကချစ်တာကိုကချစ်တာမှမဟုတ်ပဲသူစိတ်ကိုယ်သူတတရာပြလိုက်တယ်အင်းကတင်ပေးစားလို့ပါလို့ဆိုလိုက်ပြီးပါလေအလွယ်တကူတွေ့ထားပြီးဖြစ်တဲ့အဖြစ်ကိုဒီတိုင်းပြောဖို့အတွက်ထမံတည်ပြလိုက်တယ်။ဟန်နီမုန်အတွက်ဘယ်ရက်ဒေတာကိုပြားရေးဆန်ကြီးထွက်ကြောင်းဖို့စဉ်းစားပြနေခါမှာမတော်ကောင်းမှမတွေးလာခဲ့တဲ့အတိုင်းငပလီကန်ချစ်ကိုတည်ပြလိုက
ည်းပျော်ရွှင်ချမ်းမြေ့ရှင်မှုနေ့ကဆိုရဲအာယုန်တွေကအဲ့ဒီကြောင်တွေကိုကြာရှည်စွာမရှင်မှုနိုင်သူ့အပေါ်မှာချစ်မြတ်တာပေါ်ပေါက်တဲ့အရေးရောင်တွေကိုမြတူးတန်ကမတွေ့ဘူးတဲ့အတွက်ကြောင့်ယူပါမလားလူကြီးတွေစကားနားထောင်ပါမလားအဲ့လိုတွေကအထိတ်တလန့်ဝင်ရောက်ချောင်းလန့်လိုက်တဲ့အတွက်ရင်တလက်လက်ပူသွားတယ်ဆိုကဂါရမန်နဲ့တကူကိုမှောက်မှန်းတကယ်တော့သူ့နောက်ကနားထောင်ပါလိမ့်မယ်နားထောင်မှာပါဆိုပြီးတော့တထွတ်ထွတ်ယူမှန်းနေတယ်အစိုးချန်နေကတက်လာတဲ့အချိန်မှာနေလုံးပြောက်သွားတဲ့အချိန်ဖြစ်တယ်အစိုးကဒါကြောင့်မေရုံနဲ့ကောင်းကောင်းစကားထိုင်မပြောပဲထားလိုက်ထိုင်လိုက်အငြင်းမင်းလေးဖြစ်နေတယ်။မကြမီချန်ဝါကဟွန်းနဲ့ကြာရကချန်နေကိုကားပြန်လာတယ်။ဒါကြောင့်မေနဲ့အစိုးတို့သားမီဝမ်းနာအရာနေရကပြန်နှိုးထားလိုက်ကြကကွန်မြူတူကိုစီးကျို့ဖို့အင်းဝကိုရောက်လာကြတယ်။အစိုးကကားရက်ကအမေကောင်ဝင်းုံကြီးနဲ့ပြုံးစင်းလာတဲ့ကွန်မြူတူကိုမြင်လျင်မြင်ကျင်းပဲကွန်ဂရက်ဂျူလေးရှင်လို့ဆိုလိုက်ပြီးလက်ဆွဲပြီးနှုတ်ဆက်ဖို့သူ့လက်ကလေးကိုလှမ်းဆန့်ပေးလိုက်တယ်။မကိုတျို့ကြီးနဲ့ပြုံးပြုံးလေးကွန်မြူတူကသူ့ရှိမှပိတ်ရက်လျက်ကကန်းထားတဲ့အစိုးလက်ကလေးနဲ့အစိုးကိုကြည့်လိုက်တယ်။မကုတ်တရုတ်အကြီးနဲ့ပြည်တည်မြင်နေပြီးကြောင့်အစိုးကိုလက်ဆွဲပြီးနှုတ်ဆက်ခြင်းသူ့စိတ်မှာတွန့်သွားတယ်။ကွန်မြူတူကခန့်အန်းနဲ့မရေချင်းရေချင်းရှင်းလိုက်တယ်။ဟာအစိုးရဲ့ကိုကိုတို့ချင်းချင်းလက်ဆွဲနှုတ်ဆက်စရာမလိုပါဘူးဟာ။မြမာတွေပဲမှောက်ဘူးလား။ကွန်မြူတူကကျေးဇူးတင်ကြောင်းပြောပြီးတော့ပြန်ရင်လိုက်တယ်။အစိုးကရှက်ရှက်နဲ့လူကြီးတွေရှိမှစံနှန်းထားတဲ့လက်ကလေးကိုသွေးမရှိတဲ့မျက်နှာနဲ့ပြန်ယုံလိုက်ရတယ်။စိတ်နာကျင်သွားဟန်လက်ကိုပြန်ယုံလိုက်ရင်ကကွန်မြူတူကိုကျင်လိုက်တဲ့မျက်လုံးနီမှာလက်ဆူသွားတယ်။အစိုးရဲ့မူရှာကိုတွေ့လိုက်ကြတဲ့လူကြီးတွေနဲ့ဒေါက်ခင်များတစ်ကမျက်နှာပြတ်သွားတယ်။ဦးဝေးချုံနဲ့ဒေါက်ကျော်မီတို့ကမျက်နှာမထားတဲ့လောက်အားနာသွားကြတယ်။ဒေါက်တာညီကောင်းပါရင်နော်။ကွန်မြူတူကအစိုးချင်းနီပြတ်သွားသည့်ကိုရှေးမြင်လျက်မသိချင်အောင်ပြုကဒေါက်ခင်များတစ်ကိုလှမ်းနှုတ်ဆက်တယ်။ဒေါက်ခင်များတစ်ကပြတ်နေတဲ့မျက်နှာကိုပြန်လျက်ကြပြကြရပြောင်းလိုက်တယ်။ကောင်းပါရီကွယ်အဲ့ဒီကအဝေးချုပ်ကအစိုးကိုပြုံးစီစီလှမ်းကြည့်လျက်အချိန်နေကောင်းအောင်ဖဖထီထီနဲ့ထင်းလိုက်တယ်စိုးကိုကစိုးစိတ်ဆုံးစနေပြီဟေဒေါက်ခင်များတိရောဒေါက်ကျော်မီပါအဝေးချုပ်ကိုပြုံးကြည့်လိုက်ကြတယ်ဟင်းလက်ဆက်မနှုတ်ဆက်ချင်နေပေါ့ तू ကတော်သားကြီးပဲဟာကိစ္စမရှိပါဘူးဟောဘုံမာကြီးတော့စိတ်ကပြီဟေအဝေးချုပ်ဖာတီချက်ကိုတင်လိုက်တဲ့ကွန်မြူတူကသူ့ဘာအစီအမံဝင်ဖြီးကစသလိုလိုပြောလိုက်ပြီးမှအိနေကိုလမ်းဝင်လိုက်တယ်အစိုးကမျက်စောင်းနဲ့နှကန်းစပြန်လိုက်တယ်။အစိုးကိုကြည်လျက်တတော်တော်ရှင်မောပြစ်လိုက်ကြတယ်။အဲ့ဒါပဲကြည့်တော့များကြီးသူတို့နေရာမို့တွေ့လိုက်ရင်လေငငယ်ကအတိုင်းပဲ။ဒေါက်ခင်များတို့သားမင်းအမျက်ပြေကြည်လင်အောင်ဒေါက်ကျော်မီကပါဝင်ရောက်ပြောဆိုပြီးတော့ပြင်းသက်ကလေးနှင်းချပြီးရှိတယ်။ဒေါက်ခင်များတို့ကချုပ်ဝိမျက်နှာသားကြီးနဲ့တဲရှင်မောလိုက်တော့လေရှင်နေကပါလို့မဟုတ်ပဲရှင်နေမှာခွလုခွလုကြီးဖြစ်နေတော့မေး။တတော်တူရုပ်လေနောက်ဆုံးဝဲယူတဲ့ဝင်းစားနဲ့မြေကျန်လုံးလို့တတော်တို့လာခဲ့တာမမီလိုက်ဘူးကွယ်။ဒေါက်ခင်များတက်ကကွန်မြူတူရဲ့ဝင်းဟုံကြီးကိုတင်းကျုံလို့ကြီးကပြုံးလို့ပြောတယ်။မမီစိုးတယ်လီဖုန်းဆက်ထားလျက်သားနဲ့တမင်တော်တာသိလား။ကိုကွာလီကောင်းအောင်မကောင်းစိုးကမကျေနပ်တဲ့အတွင်နဲ့စိတ်ကတလို့တိုက်နှံလိုက်တယ်။ဟာတမင်တော်တာမဟုတ်ပါဘူးဆိုရမမီမဆိုးလို့ပါ။ကွန်မြူတူကမျက်နှာတီတီနဲ့ပြန်လို့ပြောတယ်။ဟုတ်ပါတယ်ဆိုရင်စိုးရဲ့ခင်ပေါ့သူလုံးလို့လီပြမျိုးကြီးရဲ့နေတဲ့အဝေးချုပ်ပေါ်ကိုဒေါက်ကျော်မီကပုံချလိုက်တယ်။ကျွန်တော်အဝေးစားလဲပါအောင်မေးကွန်မြူတူကဒေါက်ခင်များတစ်ကိုခွင်းတောင်းပြီးအိမ်မော်ကိုတက်ဖို့လှေကတိကိုလှမ်းလိုက်တဲ့နဲ့တပိုင်နဲ့အစိုးကကွန်မြူတူနောက်ကလှမ်းဟောပြောလိုက်တယ်။ကိုကိုအဝင်မလဲပါနဲ့ဟုံးစိုးကင်မရာယူခဲ့တယ်။စိုးတက်ဖို့ရိုက်ချင်လို့ပါနေပါအောင်။ဤဒီချင်းမလူကြီးတွေကကွန်မြူတူညီမစိုးကလာရောစီခြင်းနဲ့အကြည့်နဲ့လှမ်းကြည့်လိုက်ကြတယ်။ကွန်မြူတူကဤဒီချင်းထညင်းနေရင်တော့လူကြီးတွေရှိမှရိုင်းရကြမှာဆိုတော့အေးအေးရိုက်ချင်ရိုက်ဆိုမှအားလုံးစိတ်ကောင်းသွားကြတယ်။
ဆိုကအင်္ဂါရှူလာတဲ့ကင်မရာကိုကားရဲကတွားပြေးရှူလိုက်တယ်။ထမေစာကန်းထဲမှာမီးတွေထင်းလင်းနေအောင်ထုံးကကွန်မြူတူးကိုအမေဝေးယုံနဲ့အစိုးကဓားပုံရှိုက်တယ်။အစိုးကင်မရာချိန်နေရဲ့အွက်ထဲမှာထက်မြက်တင်းငိတ်ခန်းညာချက်မွန်လာတဲ့ကွန်မြူတူးရဲ့ဥပဒေချုပ်ကအစိုးမျက်စိထဲမှာကြက်တည်ရှိလာတဲ့အတွက်ကြောင့်အာသာမပြေနိုင်တဲ့မျက်စိနဲ့ကြီးမွားအောင်ဖြစ်နေတယ်။ကင်မရာချိန်နေပုံကတော်တော်နဲ့မပြီးကွန်မြူတူးကလှမ်းပြောတယ်။မမြင်လို့ပါဆိုရဒွေဝေကြီးနဲ့ဆေးရည်နှလုံးဟာအစိုးကဒီချက်မှာသူနိုင်ပြီဆိုတဲ့မျက်နှာပေးနဲ့ခက်တိတိကလေးဆိုလိုက်တယ်။မလှုပ်နဲ့နော်အသက်မရှူနဲ့ငငိမ့်နေ။စိုးကပြောပြီးရိုင်းမလို့လိုဟန်နဲ့မရှိုက်ပဲကိုကလေးကိုတင်းတင်းလှုပ်ကအတော်မသက်ရှည်နေတယ်။အော်ရိုက်ပါဆိုမှရှည်နေပြန်ပြီ။အစိုးကပုံမရှိရင်ကိုမြင့်သူကတိုက်နေပြီနားမှာရှက်လျက်ချေးပြန်ကစိတ်ညစ်တဲ့နဲ့လှမ်းပြောတယ်။ကဲရိုက်လီရိုက်ပြီရိုက်ပြီကိုကိုပြုံးလီမပြုံးချင်ပါဘူးဟာ။အော်ပြုံးမှဆိုပြုံးမှရိုက်မှာကိုဓာတ်ပုံရှင်မှာတမင်ပြောပြီးတော့ဘယ်တော့မှမရိုက်ဘူး။ထမင်းစားခန်းမှာရက်ကြည့်နေကြတဲ့ဒေါက်ကျော်မင်းနဲ့ဒေါက်ခင်များတိတ်တို့ကရှိကြတယ်။ဟုတ်သားပဲဆိုရင်ဒီတိုင်းရိုက်ပါ။ဒေါက်ခင်များတိတ်ကလှမ်းပြောလိုက်တယ်။ကဲကဲရိုက်ပြီ။သူကကြကြနာနာချိန်ပြီးမိဖွင့်ကခလုတ်ဆွဲလိုက်တယ်။ကွန်မြူတူကတမင်ကြီးချလျက်ရှင်လန်းမဲ့အလုပ်နောက်တစ်ပုံနောက်တစ်ပုံလို့သူကလှမ်းအောင်ပြောပြန်နေ။ကွန်မြူတူကနေရာမှာပြန်ကပ်ပြီးနောက်တစ်ပုံရိုက်ရပြန်နေ။ကဲပြီပြီကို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 ဘဲဦးတဲ့ထိုင်မှန်နဲ့သူ့ကိုလည်းပြန်ရိုက်ပေးပါဦး။စိုးကလေးလေးမှပြန်သွားတဲ့ငှက်ကလေးကဲသူပဲကွန်မြူတူနားကိုတောင်းထိုးပြေးသွားကကင်မရာလှမ်းပေးလိုက်တယ်။ကွန်မြူတူကဆက်ရှုပ်သွားလျက်လူကြီးတွေရှိတော့ဆက်ရှုပ်ခြင်းကိုမပေါ်ပြပဲကင်မရာကိုလှမ်းယူလိုက်ရတယ်။အစိုးကနေရနဲ့ကပ်ရလိုက်တယ်။ကွန်မြူတူကချိန်လိုက်ရမှာနေုံကုကုလို့ဆိုလျက်ကကိုလုံးနဲ့ဒီတိုင်းချုပ်ထားတဲ့သူ့ကိုလေးမှကပ်နေတဲ့နိုင်လွန်အင်းကြီးကိုပိုဆွဲကြဒီဆွဲကြလွန်လိုက်တော့အထက်ပိုင်းကအသားဆိုင်အသားခဲတွေကဗယံပတာလှုပ်ခါသွားကြတယ်။အဲဒီနောက်တော့သူမျက်နှာကိုခက်ညှို့ကလေးတမင်လုံးလို့ပြုံးထားတယ်။အစိုးကရှဲလာတယ်။အစိုးမရှဲရမယ်ကြောက်ရမယ်မသိတဲ့စိတ်ကအမေမွေးကလေးကမပန်လာတဲ့အတိုင်းပဲဆိုရလာတယ်။မြမရည်ချင်းမှုကိုနည်းနည်းမှဂရုစိုက်သူမဟုတ်တာကြောင့်မျက်နှာပြောင်တိုက်ကလုံလုံချုံချုံရှဲတင်နေတယ်။ဓားပုံရှိုက်ခါနီးအစိုးပြုတ်လို့နေတဲ့ဟန်ပန်တို့ကတရားလွန်နေတဲ့အတွက်ဒေါခင်များတစ်တောင်မျက်နှာထားရခတ်သွားတယ်။အစိုးကဓားပုံရှိုက်နေရမထင်ကွန်မြူတူကိုဆွဲဆောင်မှုအတတ်နိုင်ဆုံးညှို့နေတယ်လို့ပဲဆိုပြီးသူ့စိတ်မှာအာထုတ်နေမိတယ်။ကွန်မြူတူကအစိုးရဲ့အင်ဒရီမဲစွာမလုံးပြနေတဲ့မူယာဟမ်မန်အစုစုကိုနှိမ့်သက်ခြင်းမရှိပဲရှင်မင်းလျက်ကအစိုးကိုယူပေါ်မှာတယောက်လိုပဲသဘောထားတယ်။အစိုးကတော့အမူရှာပုံနဲ့အမျိုးမျိုးနဲ့အချိန်ချင်းရက်ခိုင်းတဲ့အတိုင်းရိုက်ပင်လိုက်တယ်။ဓားပုံရိုက်ပြီးကွန်မြူတူအပေါ်နဲ့တက်လို့အဝင်သွားလေးဒီမှာတော်တော်နဲ့ပြန်စင်းမလား။ကိုကိုရေပြန်တော့မယ်။အင်းရောက်တဲ့ကအစိုးတန်ကြားရမှာပဲပြန်စင်းလာတယ်။ကားမတက်မီအစိုးကကိုကိုစိုးကိုတခုကြည့်ရမယ်နော်။အဲ့လိုပြောတယ်။အေးအေးကောင်းကြီးမောင်းနဲ့ငါးကြောင်နဲ့ကျွေးမယ်။ကားပေါ်ကဆိုကနှကန်းစုပြသွားတယ်။အိမ်နီညာညစာစားတော့ပြီးအိမ်မော်တက်ကိုတက်ကြတဲ့ကကွန်မြူတူကသူ့ခန်းကမဝင်မဲသူပြောရဲစကားရှိတဲ့အတွက်ဦးဝေချူကိုခန်းနှစ်ကိုဝင်လိုက်သွားတယ်။ဦးဝေချူကဂရင်းပေးရှိပက်လက်ကလေးတိုင်းပေါ်မှာထိုင်ချလိုက်တယ်။ဒေါ်ကျော်မီကဂရင်းပေါ်မှာကြောဆန့်လိုက်တယ်။ကွန်မြူတူကဂရင်းချင်းမှာရှက်လျက်ကသူ့မိမိကိုပြုံးကြည့်တယ်။တာပန်းလာအီတော်လီကွန်မြူတူကဂရင်းကိုကန်လျက်ဒေါ်ကျော်မီချင်းရင်ပန်းမှာအသာထိုင်ချလိုက်တယ်။သူပြောရမယ့်စကားကြောင့်ညနာလေးပူတလို့လို့ရင်လေးတုံတလို့လို့ပြောရခက်နေတယ်။ဖီဖီနဲ့မမေကိုကျွန်တော်ဒီညစကားတခုပြောချင်လို့ပါ။ဦးဝေးစုကဖတ်ဖို့ဆွဲယူလိုက်တဲ့စာအုပ်ကိုဖွင့်မယ်ပြုပြီးမှမဖွင့်သေးမနဲ့လှမ်းမော်ကြည့်တယ်။ဘာလဲတားရင်ဒေါ်ကျော်မီကတားရင်ညနာကိုအကဲခတ်ကပြုံးမိတယ်။ကွန်မြူတူကရင်ပူပူဖြစ်လျက်အရေးကြီးတဲ့ကိစ္စကြီးတရက်ထွက်ပေါ်ရှာရမယ်ဆိုတဲ့ခန်းစားချက်ကနှွမ်းကြုံထားတယ်။ကျွန်တော်အတွက်အိမ်နာဘက်တွေ့ထားပါပြီဖီဖီ။ဟင်ဦးဝေးချုပ်ကပါဇက်အဟောင်းသားနဲ့စက်တီတည်နေတယ်။ဒေါ်ကျော်မီကလှဲရကဇက်ကနဲ့ကုန်းထားလိုက်တယ်။သူ့လက်ကရင်မော်ကိုပြီးပြီးသားဖြစ်လျက်ကမျက်စိမျက်နှာပြက်ပြက်နဲ့ရောင်ရမ်းတဆုံနေတယ်။ကွန်မြူတူကချုံသားတိမ်မွေ့စွာပြုံးလိုက်တယ်။သူကသာပြုံးလျက်မိဘနှစ်ဦးကသူ့လိုဘသူမှလက်မပြုံးကြတဲ့ပြင်ညလုံးမျက်စံပြုံးနေကြတဲ့အတွက်ကွန်မြူတူကပြောရခက်သွားတယ်။မပြောလို့လည်းမပြေးချင်းအတွက်ကြောင့်စူးစားပြီးဆက်လို့ပြောရတယ်။ကျွန်တော်တွေ့ထားတဲ့အိမ်နာပတ်ဟာသမီးတို့မမီတို့နှစ်သက်ကျင်းနေမိမိကောင်းပါခင်အမျိုးသမီးကလေးပါကျွန်တော်အစကပြောမလို့ပဲဒါပေမဲ့ကျွန်တော်ဘဲဦးရေနေမှာပြောချင်တဲ့အတွက်မပြောမနေတာပါဘဲကလေဘသူလဲဘဲကဟာလေဘာလုပ်တာလဲဦးဝေးကျုံနဲ့ဒေါ်ကျော်မီတို့တယောက်တစ်ပေါက်ရန်သူမီလိုက်ကြတဲ့အတန်တွေကဘသူကိုအရင်ပြင်လို့ဘသူ့အတန်နားထောင်ရမယ်မသိအောင်တော့ရှုပ်ထွေးသွားတယ်အခုအလောက်ကတော့ရုံးမှရုံစင်းမှလေးလုံးနေပါတယ်ဒေါ်ကျော်မီကကွန်မြူတူစကားမဆုံးမီပဲကွန်မြူတူရဲ့ပခုံးကိုလှမ်းပတ်လိုက်ကတားရင်ဖြစ်မှပြရလေချင်းဆိုပြီး
Ngodan Baba Jine, Grongi Jibiori. Shamsi Mali Lu Jaya Jajao. Dajomi Matu and Narigo. Tacho de Kune, Totun like the Gato, Sazato, Najan Dwari. Naji Unda Makati Way. Mijigro Tiao Nine. Shamsi Mali Lu Jaya Jaka. Nade Jigo, Wami the Gato Way. Shaya Sessa. Nanyi Kadwari. Asuya Tanga, Kidubai Nguirigo. Taina Dane Chilia, Tadale Chingalu. Ashini Matiga. Nyasu Namene, Ditao Tari. Yadono cigarette company by Shemaline, Shemsi Mali Re Tiniga, Mone Mila, Nashello, Majanaya, Guanani Re Nemiruma, Tao, Mima Bisabo, Alo Sisem Bigomita, Desiari Tabi, Nemi Matavia Sinero Tai, Dorota Dotomiga, Commu to Bacomoma, Timianago Moga, Gana Quilia, Yosoni, Daniga, Sisi Tony Re Tai, Pemiro Mianaco, Omero Matobani, We to Gan, Nanati Bolia, Pimapi. In Rimabia, not only Adole, Shamsi Mali Lu Jaya Jaja, a dreamer, Tadamotalia Shibi. Mima Bisabo, Alonsis in Tabi, Suretra, come here to her, she said Lumabionella, alone me and Hotari. Sononi Bisabo, Sisin Tari Surab, to Lepibi. The Southern Mobile Dai, Suba, Subibi Mamine, Nemilu Letabi, the Bodu Yosu Tabi Tabi. Come here to her, Suba Lu Suretra, Mount I may have a bad Shibian ID. Come here to have a badge, she nigai. We to Roga, Tao de Ti, Jenny Tari. A malimimi, eh? Dee, so go, mia? Mimiro Mololi, Tanone Pisa Tinari. Tanomia Sirima, Tilo Shulogo, Machari Ho. Tanopolo Shua Mali, Mimi. Come to Gashinga, Gango Mola Daga. Do Nango, Mietin Bionia, a Samapia, Tolilo Machabi, Shinide. We to Ga, Dotomigo, Nancy Lite. Dotomi and Yanaga, Pure Pure Pietari Dra. Simaga Pimiga, the way Sapiori. Hello, she Elida. So, ne won't time o, we won't savongo, that won't matau. Timiago, sura, pibido di bari. Tami me, soa, kalising ma, konia mubi. Dalit in my shang lying. Ain't our shimati of pilai. We ruyo, mami ruyo, why me pubian like dying. Dalu jump on Samuel, pilai amabo. Dalu reliba dai. Ain't our ima, shady aga, new york county, simia di. Nega sabi, do down to the wood, shady. Dami me, so mimi, sura, nimalu with ticket jar. Pirone nega, Tago, since me, Miena, his in Taro. Dane, Tinorago, Juice Tabi. No nepe mi bati, Napota, Jalabi. Tago, can name Melapia, Tobio Jam Louis, Boyabi on Sony Tara. Taha Peronga, ma, Pibiro's gown, Ninsanga, Moto, Pibiro Mimiro, Simayago. Dana, you may Timetabo. We took out, do dago, is 18 years or taga, lay in ne, Piapia, Natati. Come here to go, we took the gas or not, to Ganga Shangali and Shinny Tinjau. Dotomiga, the Pibia Shikoni. The Biro's Gago, Tata Tello, not on Gibari. A sogo Shuyas Ragaro, Namtam Yasin, Pibi. Jono Beni Nema, Sugoro Machunai Mau. Jono Tinde the Gobet, Jono Shubiasi. Jono Richard Hari, Minkaline, Sone Sui, Atakwa Tabari. The Biro, Jono Tatra, Richard Hari in Nabaku, Tita Sonan Tiba. The Biro Sonsam Mimia Sitobi, Sone Shinji Sama. The Sasima Pibi. Dotomiga. Come to Babio, the Narico de la Mamma, Yamaji Tolia, come on, not an inch yammy up, Yan Yori. Tai, so then, Master is Gaga, Dama, Mamiro, Sister, she ate Tari do, Mashibu Suena. Mamiro ni nega, shall see him out, done it, Visamumia, so Nancy, Bama Mashu, so Nancy, and Melo. Mamit the woman too. A cool daughter, she may be also with a shinido. Do you see him out, Bama, so Nancy, at Maluro? Come here to go, when I belle Pietori, shall see Mali so Lione. Nani Ramajin Lao, Kati Dota Jina, Machiding a one edwari. But a ma, Chinese Simi Sonsamu, Mibarigo, Yome, Mibariga Sonsame, Suga, Chizimigo, Miba, Lu, Saga Singa, Piobujari, Jensi Tatamia, Sonsaye, Bema, Milurobu, Skapi, Piojari, Macamiana only one edwari. Mimilo Sonsan Taipari, Mimiroga, Massonsan, Lubu, Soro, Sono Shisabi, Blue, Yor only. So Goro, Jano Benine, Mamashunai Mau, Taro, Jano Se Yedipia Bavi. Come here to go when and Larry to her, Pioine, then Yelaga, Enri Samyam, Mimina Pianiri. We took our county nearly a balloon now we are Pioa Mali, Lut, Tajin Sina, Niari Dreta, Kamu Tata Libi Oniri. So ne Bisa would join Lukumam Hotel. A kakego, Shimisagabi, Tishikiri. Chikukama, in a way she be dava, Sure, a kaka to Kukaba, Tessin, Dulani to her. In a way she be dava, Sure, Chaku, Pepiame, Kakega, Patama. So ne let her boat, I don't walk out to the Apianiri. Jano say Yadibia Babi Suris got out. Dotomi, Baba Mam, Yay Baljiriga, Tababa Ne, Sita Lari. Tai, Mimil, Sim Sanam, Lubanita.
Memiru ka talu jine mengli ho ti siam liru re twa. Sang sang mo liru cha piu ra ba. Sune ka piu sa wii piko mi. Sune ta u pisa ya ma ve, mimi iti piang ma ba ve ta ye. Kumye du ka kaunji ngon cha la de. Shene ma su la re. Tu mi e ngu shai ta jau shene ta da nian la re. Asa ka tu piu yin sha ma pi me lu. Chi ma cha shongji cha di ka. Lue chi vi pi chao ti ya jen dwe. Kumye du ka ma chi ti vi pi ni re. Uwe tu ka miena ji me liye su chan ni te ke tu. ตาเย่พี่เป๋เสียมกันอะไรจ้ะพี่เป๋รู้การอ๋อไอ้นายเนี่ยเป็นแบบนี้พี่เป๋รู้ไม่รู้เสียมจะหนาวจะนอนมาลูกบ้าบุ้งหรือตาเป๋ท่าเรื่องกระดิกอ๋อเขาจีอย่างสาบีลูกจีเจน้าพ่อเกจารีตาก้ากระดิพี่ต่อมาละก็มีทุกข์ตะความงมาทานน้องเป๋จีเกลูนี่เลยตาเสียมจะหนาวเนี่ยพี่เป๋รู้ก็มาลูกบ้าบุ้งหรือสู้ท่าเรื่องตัวรูปยังมีเลยกระดิกอ๋อไม่ทราบเวลาหรือด้วยก็วันนี้จีเกลูน้องแต่มาทานนายอย่างพี่นี่เลย ตายเองสินะบ่าวพี่เบย์จะน้องติ้งวันไหนวะรีพี่เบย์รู้ไหมพี่เบย์รู้เสียมจะมาหน้าพี่จ้าเลยจะน้องวันไหนวะรีจะน้องกูติ้งไม่เบย์พี่เบย์รู้ตัวบ่เนี่ยพี่เบย์รู้ลูกจ้าเลยจะน้องวันไหนวะรีจะน้องบุบีวันไหนอ่ะก็จะน้องสกุลตัวบ่มาจ้าไม่ติ้งยันเนี่ยที่เสียหน้ามาบีน้าส่งจะน้องวันไหนส่งอารมณ์จะน้องชิดเองมึงเลยบ่ส่งเสียมาสุราคูเอพี่เอามาแข่งแล้วมาแข่งหน้ามาบีก็มีทุกอ่ะพี่เอามีพี่เอามีแต่เบียร์เลยก็ตู้แต่ปีต
ဆောင်နှန်းစရာရှိတယ်လို့ထင်မိတယ်။အမေဘွယ်တို့ကြီးမှအာနာပဲဒီလိုကလေးကချင်းအစဉ်အတန်းနှိမ့်ကြတဲ့ဟာမျိုးမှရွေးချယ်ရသလားလို့ဒေါထကစိတ်ကိုအတော်ချုပ်တီးထားရတယ်။ရုံစင်းမလီကမေတ္တာတုံ့ပြန်မှုတားပြစ်သူနှစ်နှစ်နီးပါးများခက်ခဲရင်ကြီးကြုံပန်ခဲ့ရပုံကိုလုံးဝမသိရှာ။ဒေါကြောင့်မီကမျက်ရည်တွေတူတူကျလျက်နေတယ်။ရုံစင်းမနဲ့ယူရင်တော့လူမွေးလူတောင်မပြောင်းတော့ပဲတားကလေးရေတိမ်မှနင့်မှာပဲလို့ယူဆကယူဆုံးမရဖြစ်နေတယ်။အဝေးချူကရုံစင်းမလီကိုရေကြီးခွင်ရဲ့စုံစမ်းနေစရာမလိုကြောင်းယူဆတယ်။သူပူဒရာနဲ့သူရှိပြီးဖြစ်ခြင်းကြောင့်စုံစမ်းမဆိုတဲ့စကားကိုနားမလီတဲ့မကြားကျင်တဲ့လောက်ပဲဖြစ်တယ်။တပီတို့စုံစမ်းစရာမလိုတာကတပီတို့မှာစီစဉ်ရှိပြီးပြီဆိုတာပြောပြပါမကော။ဒီစုံစမ်းစကားကိုသားစီကနောက်ထပ်မကြားပါရစေနဲ့။မကြားကျင်ဘူး။တပီတို့ပြောတဲ့စကားသာလေးလေးနက်နက်သားစင်သားပါ။ကွန်မြူထူကဖခင်ကနောက်ထပ်မကြားကျင်ဘူးဆိုခြင်းကြောင့်ရှင်နှင်းမှကြက်ဆူသွားတယ်။ခဏကြာမှပောက်ကွဲထလာတဲ့အတန်ကြီးနဲ့ကျုံးဟင်းလို့ပြောလိုက်တယ်။တပီတို့ပေးစားကျင်တယ်ဆိုကိုကျွန်တော်မယူနိုင်ပါဘူး။မယူဘူးဖေဘီ။ကွန်မြူတူကရှင်နှင်းမှာဆက်ဆက်တုံနေရက်စင်မချမ်းမြေစွာနဲ့ထိုင်ရကထိုင်ရလိုက်တယ်။သူ့ရဲ့တသက်တာမှာမိဘတွေနဲ့စင်မချမ်းမြေဝယ်ရာပြဿနာပေါ်ပေါက်ခြင်းကဤတစ်ချိန်ကပထမအချိန်ပဲဖြစ်တယ်။မိဘတွေနဲ့ခွန်ကြီးခွန်ငယ်ပြောဟမှုကိုမနှိမ့်မြုံဆုံးဖြစ်တယ်။ကွန်မြူတူကရန်နီယာကတစုံနေရာပြောမလုံလုံနဲ့ခြေကွက်ဝန်းနဲ့လျက်ကြံရမရဖြစ်နေဟန်ညှိုးနေတဲ့မျက်နှာနဲ့သူကန်းရှိရာကိုထွက်လာခဲ့တယ်။ဒေါ်ကျော်မီကကွန်မြူတူကနေ့ကထွက်သွားတဲ့အခါမှာခရင်မော်ကဆင်လျက်ဦးအေးချုံရဲ့ဒူးကိုဘက်ကဘလို့လုံးကြမလဲပြောပါအောင်လို့ငုံမဲမဲနဲ့ပြောလိုက်တယ်။ဒါလို့လေစိတ်မှုပါနဲ့မကြော့ရင်ဖြည်းဖြည်းပေါ့။ဒါမျိုးဆိုတာဖြည်းဖြည်းပြောရတာမျိုး။ကျုပ်စကမပြောဘူးလား။စိုးကို तू မကြိုက်ပါဘူးဆိုတာ။အမလီမကြိုက်ကြိုက်ကြိုက်။ဒီရုံစီအမလီနဲ့တော့ကျွန်မမပေးစားနိုင်ဘူး။ဘယ်ကရုံစီအမလီမသိပါဘူးရှင်။ဦးရဲချုပ်ကမျက်ခုံးတွန်းလျက်မှန်းဆကြည့်လိုက်ပြီးမှသူ့တင်နေသူပြောတယ်။ဘယ်ကရုံစီအမရှိမလဲ။သူတို့အကြောင်းကရုံငန်းမှာလက်နေဆက်ရိုက်တဲ့ရုံစီအမပဲဖြစ်မှာပေါ့။ခက်ပြီအခုမှခက်ပြီသူ့စိတ်ကဒါဆုပ်ဒါမှမဟုတ်လားအဲ့တော့ကြံစမ်းမအောင်တော့ကျမတို့ခေါင်းမူမိပါမှမကြံတတ်တော့ဘူးအေးပါဒီလောက်စိတ်မပူပါနဲ့ကျုပ်ကြံမအောင်မေခေါင်းအင်းနဲ့စဉ်းစားပြရစီအောင်မြေသူမျက်နှာကြည့်ကြည့်ညကဖြစ်ွားတဲ့ပြဿနာကိစ္စကြောင့်ရှင်လန်းကြည့်တာချင်းမရှိကြမตาရတဲ့မျက်နှာတွေနဲ့နောက်တစ်နှစ်ကိုကူးဆက်လာကြတယ်ကွန်မြူတူကညကတညလိုအိတ်မဲ့ပြောင်းအောင်စိတ်ထောင်းလိုက်တဲ့အတွက်ညတွင်းချိုက်ချိုက်နဲ့မျက်နှာညှုံငင်နေတယ်နနက်ဘက်အသားမိသားမသောက်ရောက်လပိရဲ့စပွဲမှာခေါင်းကြီးဆိုင်ကတောက်စားကြတော့လေကွန်မြူတူကစကားမပြောဘဲငုံလို့တောင်းနေတယ်။ဒေါ်ကျော်မီကတားမုတ်စားလေလို့ပြောတယ်။ဦးအေးချူကတားကော်ဖီယူအောင်လေလို့ဆိုတယ်။မိဘနှုတ်ကရှေးကလို့ယူရမှုရှိကြတော့အဲ့ဒီယူရမှုကကွန်မြူတူကိုနှစ်သိမ့်မှုမပေးနိုင်ပဲမိလာများနေပြီးမင်းနေတကယ်သူ့သွင့်ရင်ထဲမှာပူလောင်နေတယ်။တားညဖီဖီတို့ပြောတာစဉ်းစားရလား။ဦးအေးချူကစပြောတယ်။စဉ်းစားပါလေစိုးကိုကျွန်တော်မလို့ချင်ပါဘူး။ကွန်မြူတူကဦးအေးချူရဲ့မျက်နှာကိုမဝင်မရေကြည့်လျက်ဖြည့်ဆည်းစွာနဲ့ပြန်ပြောတယ်။ဒေါ်ကျော်မီကပြောမဟန်ပြတော့ဦးအေးချူကမပြောဖို့မျက်ရည်ပြလိုက်တယ်။ကွန်မြူတူကမျက်နှာပြပြနဲ့ကော်ဖီပြန်ငုံတောင်းနေတယ်။"တာမမင်းနဲ့ဖေဖေကိုစိတ်ချမ်းသာစေချင်တယ်မဟုတ်လား"ကျွန်တော်သားတယောက်အနေနဲ့အမြင်နဲ့နှလုံးသွင်းခဲ့တဲ့စိတ်ထားမှာပဲဖေဖေ။ဒီကိစ္စမှာတော့ကွန်မြူတူကရှေ့တက်ဆက်မပြောချင်တဲ့ကဲသို့သူ့စကားကိုဖြတ်ပြလိုက်တယ်။ဒေါ်ကျော်မီကဦးအေးချူဘလို့တာတာမပြောရမနေနိုင်အောင်ဖြစ်လာတော့ပြောလိုက်တယ်။
ဒီကိစ္စမှာလည်းပဲတားရင်မမေတို့စိတ်ချမ်းသာမှုကိုနှလုံးသွင်းမှာတားပေါ်မှာမမေတို့ဟာသူများမိဘနဲ့မတူပဲအချစ်ကြီးချစ်ခဲ့ကြတဲ့မိဘနှစ်ပါးရဲ့စိတ်ချမ်းသာမှုကိုရှေ့ရှုပြီးနှလုံးမသွင်းထိုက်ဘူးလားကိုမြတူကအစိုးကြောင့်နဲ့ပတ်သက်လို့စိတ်ကုန်နေရတဲ့စကားကိုမပြောချင်တော့မော့အတွက်အများကြီးယူကျုံမရဖြစ်လျက်ကတနာချေဝမ်းနေချင်းစိတ်တို့သာရှင်နှင်းမှပြုတ်သိမ့်နေတယ်။ဘနဲ့လေသား။လောကျောင်းမီကထတ်ဆင်မိတယ်။ကိုမြေတူကညင်နေတယ်။စဉ်းစားပါအောင်သားရင်။သားကိုဖေဖေတို့အတင်းအဓမ္မမတိုက်တွန်းပါဘူး။သားလည်းအရွယ်ရောက်ပြီးပညာနဲ့ပြည့်စုံတဲ့သားပဲ။ရှေ့ရှေ့နောက်နောက်စဉ်းစားတတ်တဲ့အရွယ်လေးရောက်နေပါပြီ။သားအပေါ်မှာစုံမိပါကလည်းဖေဖေတို့မေမေတို့ချစ်တယ်လို့ချစ်ကြတာပဲ။အင်မတန်သဘောပြည့်တဲ့မိဘတွေပါ။ဦးရဲ့ချုပ်ပြောတဲ့စကားတွေကကိုမြေတူရဲ့နားတွေကိုတလုံးမှမဝင်သမီးကိုမကြိုက်မှန်းသိတဲ့အတွက်နားဝင်အောင်မိဘနဲ့လှည့်ပြောနေမှန်းသိရှိရမိတယ်။ဖေဖေတို့ဘောမှာစိုးမိဘတွေဘလောက်မြတ်တာထားသလဲဆိုရင်အခုဒီတိုင်ကြီးဝယ်တာဖေဖေတို့စုဆောင်းထားတဲ့ငွေနဲ့မလုံလောက်လို့စိုးမိဘတွေကအလိုက်တက်သည့်ငွေထုတ်လာဖို့တော့တားလဲသိတာပဲ။ကျေးဇူးကြီးပါတယ်။ကိုမြင့်ထူးကဦးအေးကျော်ဘက်ကိုမျက်လုံးပြင်ပြီးပြောလိုက်တယ်။ဒီငွေကြောင့်ကျွန်တော်နဲ့ပေးစားချင်တာလားဖေဖေ။ဦးအေးကျော်ကမျက်နှာကြည့်နေသွားလျက်ခက်တံနဲ့ပြန်ပြောတယ်။ဖေဖေကိုဒီစကားမျိုးမပြောနဲ့။တောင်းဒီငွေကြောင့်ပေးစားရလည်းမဟုတ်ဘူး။ဟိုကလည်းတောင်းကိုလိုချင်လို့ဒီငွေပုံပေးရလည်းမဟုတ်ဘူး။ဒီငွေနဲ့တားကိစ္စနဲ့ဘာမှမဆိုင်။သူရင်တားရင်လို့သဘောထားပြီးကုညီတဲ့စေတနာကိုအထင်မလွဲပါနဲ့။ကုမြင့်သူကနောက်ထပ်လို့တခေါက်မှမပြောတော့ပဲငြိမ်နေတယ်။သူပြီးတော့မမေတို့ရှင်ခွဲအောင်မလုပ်ပါနဲ့တားရင်။တားတော့မမေစကားနားမထောင်ဘူးဆိုရင်တော့မမေဟာမမေပရာမြင်လူခဲ့တဲ့အဖြစ်မျိုးထက်မကပါဘူး။ရဲရဲလေးလူလုံးနေတဲ့မမေအသက်ဟာတေဖို့ပဲရှိတော့တဲ့အတွက်သားစင်းသားတဲ့ခါမှာမမေကိုထဲစင်းသားပါသား။ဒါကြောင့်မိကမျက်ရည်ဝဲဝဲနဲ့ပြောနေတယ်။ကိုမြင့်သူကရင်းနှီးဝဲရပြောကြားနေတဲ့သူမိခင်ရဲ့တန်တဲ့စကားတို့ကိုထက်မှန်လို့နားထောင်နေနိုင်တဲ့တတ်တိမရှိတော့သလောက်ဖြစ်လာတယ်။ညကជីជីမိကိုစိတ်ကူတောင်းမယ်လို့ကြံစီမိတယ်။ជីជីမိပြောရင်တော့မော့ကိုជីနှဲဝဲရရှိတယ်လို့အတင်းထားသမျှမမေဗရာမြင်လူခဲ့တယ်လို့ဆိုလိုက်ခြင်းကြောင့်သူ့ဘက်ကအရေးမလာတော့တဲ့အတွက်ជីជីမိစိတ်ကူဝင်အဖို့ဖြစ်လို့အားလျှောက်သွားတယ်။ជីជីမိတော့သူ့အတွက်နဲ့မျက်စိမလားမျက်နှာမလာဖြစ်မှာကိုတွေးမိကမပြောနိုင်တော့ပဲအကြံရကြက်လျက်နေတယ်။ကိုမြင့်သူကခေါင်းငိုက်ဆိုင်ချလျက်ဇပွဲကလေးလန့်စာထွက်သွားကအိမ်မကိုတက်သွားတယ်။မင်းသိမ့်မပြောနေတော့အဲ့ဒါလောက်ပဲတော်ပြီ။တဖြည်းဖြည်းပြောမှဖြစ်မှာ။မရရင်ကော။ဒေါ်ဆောင်မီကစိုးရိမ်စိန်မွန်လျက်စိုးရိမ်လီတန်နဲ့ထထိပ်ပြပြမင်းလိုက်တယ်။ကျုပ်ညကစဉ်းစားပြီးပါပြီ။မရရောက်ကျုပ်ပြောပါမယ်။ခမဘာမှမပူနဲ့။ကိုမြင့်သူကတနေ့လုံးသူခန်းထဲကမထွက်ပဲအခန်းအောင်နေတယ်။အပူကနနေသမီးစားလာခေါ်တဲ့အခါမှာသမီးရဲ့စာကော်ဖီတစ်ခွက်သာတောင်းလိုက်တယ်။ကိုမြင့်သူကကမာမီလောင်တယ်လို့ဖြစ်နေတယ်။ဒေါ်စောမီရဲ့မျက်နှာကိုမြင်ရောက်လိုက်တော့သူ့မျက်နှာမှာမိစားနဲ့ထိုးတဲ့ကဲသူ့ပုံမြင်သွားတယ်။အစွမ်းကိုဆောင်ရွက်ပေးရှာတဲ့ချင်းချင်းမိကိုတွေ့ပြီးတော့ရှင်နှင်းမှာစိတ်လျက်ကမချစ်တင်ခဲ့ဖြစ်မိတယ်။ချစ်ချင်းမြတ်တာကိုမော်ပါမန်းမသိခင်ကအင်ပြင်းမျိုးနဲ့ကြုံဝင်တော်လဲစိတ်မှန်သောချစ်ချင်းမြတ်တာနဲ့တူတူတယောက်တည်းကိုသာချစ်မှဖြစ်တဲ့သူ့အချစ်ကိုဖော်ပြလျက်တုံ့ပြန်တဲ့အချိန်ပိုင်းရောက်ကမှမစိမ့်ကားနိုင်ခြင်းကြောင့်သူ့ရင်ထဲမှာလောင်မီးကျလျက်သာနေတယ်။နေ့လယ်နှစ်ချမ်းလောက်မှဒေါ်ကျော်မီကကွန်ပျူတာခန်းထဲကိုခြေတံမကြားရအောင်ခပ်ဖွားဖွားနင်းဝင်လာတယ်။ကွန်ပျူတာကဂရင်းမမမှောက်ပြီးတော့အိတ်နေတယ်။အိတ်ပြောနေသလားဆိုပြီးကွန်ပျူတာနားကိုကတ်လို့ကုန်းကျစ်လိုက်တယ်။ကွန်ပျူတာကရက်ဒီယာမရတဲ့စိမ့်နဲ့အသက်ရှူမမှန်ပဲပူဆွေးလာမြိုင်နေခြင်းကြောင့်ကွန်ပျူတာမိမ့်မန်းကိုသိရတယ်။ဒါဒေါ်ကျော်မီကအယိုးရီငွန်လျက်အကြောပြမြိုက်တာကအသားမရှိတဲ့သူ့လက်ချောင်းနေနဲ့ကမြင့်သူရဲ့ချောကိုပုတ်တက်ကသူ့နှုတ်ကတတွတ်တော့ပြောဆိုနေတယ်။တားရင်မမေစိမ်ကမလုပ်ပါနဲ့။တားသမီးမစားတော့မမေလည်းတလုံးဟုမှမစားနိုင်ဘူး။တားစိမ်မချမ်းသာတယ်လို့ပဲ။မမေလည်းစိမ်မချမ်းသာဘူး။တားဟုတ်ချက်လွန်လို့တားအတွက်မမေတို့စီစဉ်ခဲ့တာတွေပါ။မမေတို့စကားကိုမပြည့်ပဲပါနဲ့တားရင်။ကမြင့်သူကအန်ကျိပြီးသူ့စိတ်ကိုငြိမ်အောင်ချုပ်တီးထားတယ်။သူ့အမိနဲ့စကားမပြောမီအောင်စိတ်တင်းထားတယ်။ဒါပေမဲ့မိခင်ရဲ့ရှိုက်တန်ကိုဇက်တိုက်ဇက်တိုက်ကြားရခြင်းကြောင့်ကောင်းမလို့စောင်းခဲ့ကြည့်ရဲ့ကောင်မဒေါ်ကျော်မီကိုမျက်ရည်အရွှဲသားနဲ့တွေ့ရတယ်။မငုံပါနဲ့မမီကျွန်တော်အဖြစ်ကိုမမီတို့နားလေကြအောင်ငင့်ညာကြအောင်ဘယ်လိုပြောရမလဲဆိုတာမသိတော့ဘူးကျွန်တော်မမီတို့စကားကိုနားမထောင်နိုင်တဲ့အတွက်ကျွန်တော်ကိုခွလွတ်ပါမမီဒေါ်ကျော်မီကမျက်ရည်တွေတုံလျက်တားပြီးမှဝင်ထိုင်ကညှင်သာစွာနဲ့ပြောတယ်။တားရင်တားတယ်လို့မပြောပါနဲ့မမီတို့စကားကိုနားထောင်ခဲ့တဲ့တားကနားမထောင်နိုင်ဘူးပြောရင်တော့မမီရှင်ခွဲပြီးသိဖို့ပဲရှိပါတော့တယ်မမေကိုသားချင်ရင်မမေတို့စကားမလွန်ဆန်ပါနဲ့မမေသားကြီးမမေအပေါ်မှာအင်မတန်မှတက်ညာတဲ့သားကြီးမို့မမေအားမလျှော့ဘဲနဲ့ခွလောက်တောင်ပြောနေရပါသားရေသားဘာဖြစ်လို့ထမင်းမစားသလဲဦးဝေးကျုံရဲ့အတန်ကအခန်းဝကပေါ်လာတယ်ကွန်မြူတာကလှဲနေရကထထိုင်ကမစားချင်လို့ပါလို့အတန်အန်းနဲ့ပြန်ပြောတယ်ဦးဝေးကျုံကအခန်းထဲဝင်လာတယ်ခန်းထဲရှိစာကြည့်စွဲကကလထိုင်ကိုဆွဲထားလိုက်တယ်
သားသမီးမစားတော့သားမမီလည်းမစားနိုင်ဘူးလုံတာလုံးနေရင်တော့မမီကမာလာလဲမဟုတ်ဘူးစိတ်နှိမ့်ခိုက်ပြီးကျမ်းမာကြီးထိခိုက်မှာငဲဖို့ကောင်းနေမိမစကားကိုနားထောင်မှသာကွန်မြူထူကမိခင်နဲ့ကင်လို့အကျဲတဲပြောင်ပြောဆုံနေတဲ့ဖခင်ရဲ့မျက်နှာကိုမော့ကြည့်ပြီးစင်မကျမ်းသာစွာနဲ့ပြန်ပြောတယ်ကျွန်တော်မမီကိုနှိမ့်ဆက်နေတာမဟုတ်ပါဘူးကျွန်တော်မှပြောစရာရှိရာတွေကိုထုတ်ပြောမိမရပါဘူးခမီတို့ကစကားပိတ်ပြောတာဝမ်းနဲ့လုံးလို့မမီကလည်းတနာပါတယ်ဒါပေမဲ့ကျွန်တော်အဆိုးကိုမရှုံနိုင်ပါဘူးကျွန်တော်အပေါ်မှာဖမီတို့ခွင့်လောက်ကြပါဦးဝေချူကမျက်နှာကြည့်အိုလီယံကွန်မြူထူးကိုငေးဆိုင်ကြည့်နေတယ်ဒီကိစ္စပြသားကြမှဖြစ်တော်မယ်လို့တွေးကသူပြောမယ့်စကားကိုအတန်အချိန်စားလျက်နေတယ်ဒါပြင်သားကဖမီတို့စကားနားမထောင်မဲတာသဘောကြတဲ့ရုံစီမှပဲယူမယ်ပေါ့ဟုတ်ပါတယ်ဖီဖီကျွန်တော်သူကလွဲပြီးဘသူ့ကောင်မှမယူနိုင်ပါဘူးဖမီတို့ခွင့်ပြုပါစုံစမ်းမိစင်ကျွန်တော်ဘက်ကဘသူ့ဘဝဆိုတာပြောပါမယ်ကွန်မြူထူးကတောင်းမဲ့တူရှုတ်တဲ့ပြောဆိုတယ်ရှင်စီမရှူမဲ့ဆိုတဲ့အတွက်ကြောင့်ဒေါ်ကျော်မီကအဆမတန်ကောင်းချီးသွားတယ်။စုံစမ်းမစကားကိုထပ်မံပြောဖို့ပြိပင်နေတဲ့ဂျာရီကတိုးလို့ပြောလာတော့ကြောင့်တုံယုံပြောလို့မချတော့မှန်းကိုရှင်းပြတဲ့အတွက်ဦးဝေးချိုကနှစ်ဘူးကျော်ကြီးတွေထောက်ထားလာတယ်။ဒီစုံစမ်းစကားကိုထပ်ပြောပြန်ပြီ။ဖေဖေတို့စုံစမ်းစရာမလိုဘူး၊သိစရာလည်းမလိုဘူး။ဖေဖေတို့ဘယ်နည်းနဲ့မှသဘောမတူနိုင်။မိဘကိုထောက်ထားရည်ဆိုတဲ့စိတ်ထားတောင်းမှမရှိတော့ဘူးလား။ဖေဖေသိချင်တယ်။တားရရင်ဒါလို့မဟုတ်ပါဘူး။တောင်းမှဒါလို့စိတ်မျိုးမရှိပါဘူးလား။ဦးရီချိုရဲ့ဂယူနာဒေါသနဲ့ပြောလိုက်တဲ့အတန်ကကျေလောင်လျက်ထမာနေတယ်။ကွန်မြူတူကအတန်မမနဲ့တကားမှမပြောဘူးတဲ့ဖခင်ရဲ့မျက်နှာကိုအံဟောစွာကြည့်မိတယ်။အသက်ရှူရာကြက်လာကစိတ်မချမ်းသာမှုကတိုက်တက်လွန်ဖြစ်တယ်။ဒေါ်ကျော်မီကလက်မိုက်ချလျက်မျက်လုံးမိမိနဲ့မျက်ရည်တူတူစီချနေတယ်။ဖမီထပ်ပြောပြရစီအောင်။လူမန်းတည်တတ်တဲ့အရွယ်ကလေးကစားပြီးအခုချိန်ထိဖမီနဲ့မမီကတားပေါ်မှာဘလို့ချစ်ကြတယ်လဲ။ဘလောက်အလိုလိုက်ကြတယ်လဲစဉ်းစားစမ်းပါ။မျက်စိရောက်ကအပြောင်မခံနိုင်အောင်တုံနေအောင်ချစ်ကြတယ်မဟုတ်လား။သူများမိဘနဲ့တူသလားဦးဝေးချိုကခိတငန်းလို့ဆက်လိုက်ခြင်းအိမ်တော်ကြီးနဲ့ပတ်သက်ပြီးဖေဖေတို့မိမိတို့စိတ်မချမ်းသာအောင်ကျွန်တော်မလုပ်ဘူးလို့ပြောခဲ့တယ်အခုစိတ်မချမ်းမသာဖြစ်ကုန်ကြတာမြင်ရမဟုတ်လားမိဘကတော့လူတစ်လုံးသူတစ်လုံးဖြစ်အောင်ပေးထားတဲ့ခရီးကိုယုံမှန်ပြီးကောင်းရကောင်းချောင်စီမံနေတားကပြာမုံတိုးမလို့လားဒီစီးမကူမှနှက်သက်ရတာတားမှမျက်လုံးရှိရလားကွန်မြူတူရဲ့မျက်နှာမှာဖြူဖက်ပြော်ကြီးဖြစ်သွားပြီးစိတ်ထဲမှာနာကျင်သွားလျက်ကအခံရခတ်သွားတယ်ဒီဂရီကိုကျွန်တော်ပေးခဲ့ပါတယ်ကျွန်တော်မငင်းပါဘူးဖေဖေတို့မတောင်းမဲ့ပေးတဲ့ဂရီပါကျွန်တော်ကလည်းအိမ်တော်ကြီးနဲ့ပတ်သက်ပြီးစင်မချမ်းသာမလုပ်ဘူးလို့ပြောထားတာကိုအမှန်မရကြတော့ဘလို့မှကျွန်တော်မပြောလို့တော့ပါဘူးကျွန်တော်ကိုထပ်မမင်းပါနဲ့တော့ဖေဖေကျွန်တော်အဆိုးကိုမရှုံးနိုင်ပါဘူးကွန်မြူတူကပြောပြီးတော့မျက်လာချလိုက်တယ်အဝေးချိုရဲ့မျက်လုံးကြီးတွေကတောက်နေလျက်နှကန်းတစ်ခုလုံးတယောက်ရတုံနေတယ်ဒီမဲ့သားထပ်မမင်းပါနဲ့ဆိုလို့ဖေဖေကနောက်ဆုံးပဲထပ်ပြောပါအောင်မေတားကတားလို့ခြင်းနဲ့ဟာကိုသာယူမေဖေဖေတို့စကားကိုမလိုက်နာဘူးလို့စိတ်ပိုင်းပြက်သလားဟုတ်ပါတယ်ဖေဖေကွန်မြူတူကဦးဝေးချူကိုမကြည့်ဘဲနဲ့ပြင်လိုက်တယ်ဦးဝေးချူကကွန်မြူတူကိုတွေ့တွေ့ကြည့်ကြည့်လိုက်တယ်ညလုံးကြီးတွေကဝင်းဝေးတောက်လာလျက်တရရတုံနေတဲ့သူ့ရဲ့နှကန်းကတစုံတစ်ခုပြောတော့မယ်လို့ပြီးမှလေချောင်းထဲမှာတစ်ဆုပ်လာတဲ့အတွက်တော်တော်နဲ့မပြောဘဲနဲ့ပြီးတော့မှအတန်ဒီထွက်လာတယ်သားကဖေဖေတို့ပေါ်တော်တော်ရက်ဆက်တကူဖေဖေတို့ကတော့ကို့အသားရင်မဟုတ်ပေမဲ့ကို့အသားရင်လိုပဲဦးဝေးချူရဲ့စကားမဆုံးမီဒေါ်ကျော်မီကကွန်မြူတူကရေမော်ကဝင်းဝင်းနဲ့ခုန်ချလိုက်ပြီးဒူးထပြီးတော့ဦးဝေးချိုရဲ့ဒူးကိုပြေးဖက်လိုက်တယ်။အမလေးဖေးရဲ့ရှင်ပဲစကားတွေပြောလိုက်တာတော့တသက်မပြောဘူးဆို။ဒေါ်ကျော်မီကအတန်တာမကတော့ပဲလူတစ်ကိုယ်လုံးမှနန်းဝင်တကယ်တို့တဆက်ဆက်တုံနေတယ်။ကွန်မြူတူကဦးဝေးချိုရဲ့စကားကိုပြည့်ပြည့်တသားကြီးကြားလိုက်ရှာတယ်။တားရင်မဟုတ်ဘူးဆိုတဲ့စကားကသူ့ရဲ့နားရီကိုပြင်းထန်စွာစောင့်ဝင်သွားကဒကုံလုံးသိမ့်သိမ့်ခါသွားတယ်။ရေကဆယ်ယူလို့ကောင်းမကိုပြစ်လိုက်တဲ့ငါကလွန်လျက်တပြက်ပြက်တုံကတဆွိဆွိခုံနေတကယ်တို့ပဲတဆွိဆွိခုံကတုံတုံလှုပ်ကြည့်ပြင်းနေတယ်။ကွန်မြူတူကထိုင်နေရာကဦးဝေးချူရဲ့ရှေ့မှာကိုသူ့ကိုယ်သူမသိလိုက်မီအချိန်မှပဲထားလျှောက်သွားတယ်။ကွန်မြူတူကဦးဝေးချူကိုတလဲဦးဝေးချူဒူးပေါ်မှာခေါင်းမောင်းလို့တုံတုံရှင်ကြီးဖြစ်နေတဲ့ဒေါ်စောမီကိုတလဲမျက်လုံးပြူးစီးနဲ့တလဲစီကြီးကဗစက်တာအဟောင်းသာပွင့်နေလျက်အတန်မထွက်နိုင်။သူ့စိတ်ကသူ့ရဲ့ခန္ဓာကိုယ်တွင်းကလွင့်စင်သွားတော့တယ်။ပရိသတ်များရှင်ဒီကနေ့မှကျမတို့ရဲ့ KGK ကျူးချန်နယ်ကနေတင်ဆက်ပေးခဲ့တာကတော့စိုင်းဆရာမဂျာနေကျော်မမလေးရေးသားထားတဲ့ရင်းနှီးအောင်မွေဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်းဆက်သုံးပွဲဖြစ်ပါရဲ့ရှင်ဒီနေ့မှတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကိုစာအနေအဆုံးထိနားဆင်အားပေးခဲ့ကြတဲ့ပရိသတ်များအလုံးကိုကျေးဇူးတင်ပေးရှိပါတယ်ဒီကနေ့ရဲ့ဇာတ်လမ်းလေးကိုတော့ကျမမိကတင်ဆက်ပေးခဲ့တာပဲဖြစ်ပါရဲ့ရှင်နားဆင်အားပေးခဲ့ကြတဲ့ပရိသတ်များအလုံးမေတရားပြုံးရှင်မေကောင်းတဲ့ခြင်းလေးကိုပိုင်ဆိုင်နိုင်ကြပါသည်ရှင်